nominative accusative dative ဒီသုံးခုရဲ့ကွာခြားချက်လေးရှင်းပြပေးပါမယ် nominative ဆိုတာပြုလုပ်သူ subject ဖြစ်ပါတယ်ဘသူကဘာကစာကြောင်းထဲမှာပြုလုပ်သူနေရာကနေထားတဲ့ subject က nominative case ဖြစ်ပါတယ်ဥပမာ the man arbeitet အမျိုးသားကအလုပ်လုပ်နေတယ်အဲ့ဒါဆိုရင်အဲ့ဒီစာကြောင်းမှာအလုပ်လုပ်နေတဲ့သူကအမျိုးသားအဲ့တော့အဲ့ the man က nominative သူကအလုပ်လုပ်နေတဲ့ subject ပြုလုပ်သူဖြစ်တဲ့အတွက်အဲ့ဒီ the man ဒီ nominative ဖြစ်ပါတယ်အဲ့ဒါကိုမှ gender လိုက်ခွဲပြီးတော့ masculine noun male noun နေဆိုရင် they နဲ့သုံးရပါတယ် neutral noun နေဆိုရင် does နဲ့သုံးရပါတယ် feminine female noun နေဆိုလို့ရှိရင် d နဲ့သုံးရပါတယ်အများကိန်းနေဆိုရင် d နဲ့သုံးရပါတယ်အဲ့လို gender လိုက်ခွဲပြီးတော့ article တွေခွဲသုံးရပါတယ်အဲ့တော့ဥပမာအနေနဲ့ပထမဆုံးဒီစာကြောင်းလေးမှာဆိုရင် the man steht အမျိုးသားကရက်နေတယ်အဲ့တော့အမျိုးသား masculine noun ဖြစ်တဲ့ subject ဖြစ်တယ်အဲ့တော့အမျိုးသားဖြစ်တဲ့အတွက်သူ့ရဲ့ article gender အရ they ကိုသုံးလိုက်တယ် the man steht အမျိုးသားကအဲ့ဒီမှာရက်နေတယ်ဒုတိယစာကြောင်းကြတော့ပြုလုပ်သူ subject ကအမျိုးသမီးဖြစ်နေတဲ့အတွက် die Frau kommt အမျိုးသမီးကလာနေတယ်အမျိုးသမီးက subject ဖြစ်တယ်တတိယစာကြောင်းမှာတော့ das Kind spielt ကလေးလေးကစော်နေတယ်အဲ့ဒီကလေးလေးကစော့နေတဲ့ကလေးလေးပြုလုပ်သူ subject က neutral noun ဖြစ်နေတဲ့အတွက် does နဲ့သုံးတယ် das Kind spielt နောက်ဆုံးတစ်ကြောင်းကတော့ die Studenten lernen ကျောင်းသားလေးတွေကသင်ကြားနေကြတယ်အဲ့တော့ကျောင်းသားလေးတွေသင်ကြားတာကကြတော့သူက plural ဖြစ်တယ်ပြုလုပ်သူက plural ဖြစ်တဲ့အတွက် article ကိုဒီသုံးလိုက်တယ် die Studenten lernen အဲ့လိုမျိုး gender လိုက်ပြုလုပ်သူလေးတွေကို article လေးတွေ der die das die ဆိုပြီးတော့ခွဲသုံးပေးရပါတယ်accusative ဆိုတာကြတော့ direct object ဖြစ်ပါတယ်စာကြောင်းတစ်ကြောင်းထဲမှာသူက subject ရဲ့ပြုလုပ်မှုလှုပ်ဆောင်မှုရဲ့တက်ရောက်မှုခံရတဲ့သူဖြစ်ပါတယ်ဥပမာ ich sehe den Mann ဆိုရင် ich မြင်တဲ့သူကငါ sehe ဟာမြင်တယ်အဲ့ဒီမြင်တာကိုခံလိုက်ရတဲ့သူနေရာမှာအမျိုးသားကရောက်နေတယ်အဲ့တော့အမျိုးသားကိုမြင်တယ် ich sehe den Mann အဲ့တော့ဒီစာကြောင်းမှာဆိုရင် den Mann က accusative case ဖြစ်ပါတယ်အဲ့တော့လှုပ်ဆောင်ချက် subject ရဲ့လှုပ်ဆောင်ချက်ကိုမြင်တာကိုခံရတဲ့သူဖြစ်တဲ့အတွက်ဒီမှာ den Mann အမျိုးသားကိုမြင်တယ်ဖြစ်တဲ့အတွက်ဒီစာကြောင်းမှာ ich က subject sehen က verb den Mann က accusative object ဖြစ်ပါတယ်အဲ့တော့စာကြောင်းထဲမှာ verb တစ်ခုရဲ့ object ကိုမြန်မာလိုအနေနဲ့ဆိုလို့ရှိရင် go နဲ့ပြောရပါတယ်ပြုလုပ်သူတော့ကကြတော့ ga ပေါ့နော်ဘသူကအခု accusative ကြတော့ဘသူကိုဘာကိုဆိုပြီးတော့ပြောတာပါဥပမာဆိုရင်ငါခွေးကိုမြင်တယ်ဆိုရင်ခွေးကိုမြင်တယ် ich sehe den Hund အမျိုးသမီးကိုချစ်တယ်ဆိုရင် ich liebe die Frau အဲ့တော့ဒီနေရာမှာခွေးကို den Hund အမျိုးသမီးကို die Frau အဲ့ဒီနှစ်ခုလုံးကဒါ accusative direct object တွေဖြစ်ကြပါတယ်အဲ့တော့ accusative ကကြတော့ gender လိုက် article လေးတွေအနေငယ်ပြောင်းလဲမှုလေးဖြစ်သွားပါတယ်အဲ့တော့ masculine noun တွေက nominative တုံးက they သုံးပေမဲ့ accusative ကြတော့ they သုံးရပါတယ်ဒါမဲ့ feminine noun နဲ့ neutral noun နဲ့ plural noun တွေကတော့သုံးခုလုံးက nominative မှာရော accusative မှာရောသုံးဆွဲတဲ့ article ကအတူတူပါပဲ feminine ဆိုရင် die neutral ကလည်း das ပဲသုံးပါတယ် plural ကလည်းdie ကိုပဲသုံးပါတယ်အဲဒါကြောင့် ich sehe den Mann ich sehe die Frau ich sehe das Kind ich sehe die Kinder အဲ့လိုပုံစံမျိုးဖြစ်သွားပါတယ်အဲ့တော့နမူနာစာကြောင်းလေးအနေနဲ့ငါကခွေးကိုမြင်တယ် ich sehe den Hund သူကခွေးက masculine noun ဖြစ်တဲ့အတွက်ခွေးဆိုရင် den နဲ့သုံးပေးရပါတယ်သူ့ကို masculine noun တွေကို accusative နေရာမှာထားမယ်ဆိုရင် den နဲ့သုံးပေးရတယ် female noun kauft die Tasche Tasche က female noun ဖြစ်တဲ့အတွက်သူကအဝယ်ခံရတဲ့နေရာမှာထားသုံးတယ် die နဲ့ပဲသုံးပါတယ်နောက်တစ်ခု neutral wir haben das Buch စာအုပ်ကအဲ့ဒါရှိခြင်းကိုခံရတဲ့နေရာမှာဖြစ်တယ် accusative case neutral ဖြစ်တဲ့အတွက် das ကိုပဲသုံးပါတယ် plural sie mag die Kuchen ကိတ်မုန့်တွေကိုပြုလုပ်တယ်အဲ့တော့ကိတ်မုန့်တွေကပြုခြင်းကိုခံရတဲ့နေရာမှာ accusative ဖြစ်တယ်ဒါပေမဲ့ plural ဖြစ်တဲ့အတွက် die ကိုပဲသုံးပါတယ်အဲ့တော့အချင်းချုပ်အနေနဲ့ပြောရရင်သူကnominative နဲ့ accusative မှာဆိုရင် accusative case မှာ masculine noun လေးတစ်ခုကပဲ they ကနေ den ကိုပြောင်းသွားတာဖြစ်ပါတယ်နောက်ဆုံးတစ်ခုဖြစ်တဲ့ dative dative ဆိုတာကတော့စာကြောင်းတစ်ကြောင်းမှာလှုပ်ဆောင်ချက်တစ်ခုရဲ့လက်ခံသူပေါ့နော်သူကတွယ် white
object လို့လည်းခေါ်ပါတယ် indirect object ဖြစ်ပါတယ်အဲ့တော့ dative ကိုမြန်မာလိုအနေနဲ့ဆိုဘသူအားဘသူအတွက်ဘသူစီမာဘသူစီတို့အဲ့လိုစာကြောင်းနေနဲ့ဒီဆောက်ရတဲ့ object တွေကိုဆိုလို့ရှိရင် dative case အနေနဲ့သုံးပါတယ်ဘသူအားတစုံတစ်ခုကိုပေးလိုက်တယ်ဘသူအတွက်တစုံတစ်ခုကိုလုပ်ပေးလိုက်တယ်ဘသူစီတို့ဒီအရာဝတ္ထုပစ္စည်းကသက်ဆိုင်တယ်စသဖြင့်စာကြောင်းတိဆောက်တဲ့နေရာမှာလူပုဂ္ဂိုလ်တွေကိုအဲ့လိုပုံစံမျိုးနဲ့ပြောတော့အဲ့တော့များသောအားဖြင့် dative ကလူပုဂ္ဂိုလ်တွေအတွက်အဲ့လိုမျိုးဘသူအတွက်ဘသူအားဘသူစီတို့လို့ပြောတဲ့နေရာမှာသုံးတာဖြစ်ပါတယ်dative မှာ gender like article လေးတွေပြောင်းလဲမှုကတော့ masculine noun တွေဆိုရင် they ကနေ dame female noun တွေဆိုရင် d ကနေ their neutral noun တွေဆိုရင် das ကနေ dame plural noun တွေဆိုရင် d ကနေ they plus အနောက်က noun ရဲ့နောက်မှာ and လေးပေါင်းပြီးတော့ dame plus and အနေနဲ့ပြောင်းလဲသုံးစွဲပြရပါတယ်အဲ့တော့နမူနာစာကြောင်းလေးတွေအနေနဲ့ပထမဆုံးတစ်ကြောင်းဆိုရင် each gave a day man ein book ငါကအမျိုးသားအားစာအုပ်တုပ်ကိုပေးတယ်ဒီစာကြောင်းမှာဆိုရင်အမျိုးသားကစာအုပ်ကိုလက်ခံလိုက်တဲ့သူ dative case ဖြစ်ပါတယ်ပေးတဲ့သူက each gave a ပေးခြင်းကိုခံရတဲ့အာကုဇာတိ object က ein book အဲ့ဒီစာအုပ်ကိုလက်ခံလိုက်တဲ့သူ day man အဲ့တော့ masculine noun လက်ခံသူက masculine noun ဖြစ်နေတဲ့အတွက် day man ဆိုပြီးတော့သုံးပေးရပါတယ်နောက်ဒုတိယတစ်ကြောင်းကတော့ each helpful day from သူကတော့အမျိုးသမီးအားကူညီပေးတယ်အဲ့ဒီအကူအညီကိုလက်ခံလိုက်တဲ့သူပေါ့နော်အဲ့လိုမျိုး helpful တို့နောက်ဂုဏ်ပြုပေးတယ်တို့ gradually run တို့အဲ့လိုဟာတွေကကြတော့သူ့ရဲ့ဒီ subject ရဲ့တခုခုလုပ်ပေးလိုက်တဲ့ဟာကိုလက်ခံလိုက်တဲ့သူပဲဖြစ်တဲ့အတွက်သူတို့ကိုဆိုရင်အနောက်ကနေ direct dative case လိုက်ပြီးသုံးပေးရပါတယ်အဲ့တော့ဒီဟာဆိုရင်အမျိုးသမီးအကူအညီကိုလက်ခံလိုက်တဲ့အတွက်der Frau ဖြစ်သွားပါတယ်နောက်တစ်ခု ich erzähle den Kim eine Geschichte အဲ့ဒီမှာဆိုလို့ရှိရင်လေငါကကလေးတွေကိုပုံမြင်ပြောပြတယ်ဆိုရင်အဲ့ကလေးတွေကအဲ့ဒီပုံမြင်ကိုနားထောင်တဲ့သူဖြစ်တယ်အဲ့တော့ပြောပြခြင်းကိုလက်ခံတဲ့သူတွေဖြစ်တဲ့အတွက် den Kim dative case အနေနဲ့သုံးရပါတယ် neutral ဖြစ်တဲ့အတွက် den Kimနောက်တစ်ခုဆိုရင် ich schenke den Kindern Schokolade ကလေးတွေကအဲ့ဒီ chocolate ကိုလက်ခံလိုက်တဲ့သူဖြစ်တယ် plural noun ဖြစ်တဲ့အတွက် den Kindern they plus and အနေနဲ့ dative case အနေနဲ့သုံးပြရပါတယ်အဲ့လိုမျိုးပြုလုပ်မှုတစ်ခုခု subject ရဲ့ပြုလုပ်မှုတစ်ခုခုကိုအရာဝတ္ထုတစ်ခုခုပဲဖြစ်ဖြစ်အကြောင်းအရာတစ်ခုခုကိုပဲဖြစ်ဖြစ်လက်ခံလိုက်တဲ့သူနေရာမှာထားသုံးရင် dative case ဖြစ်ပါတယ်အဲ့တော့အချင်းချင်းအနေနဲ့ပြောရရင် nominative ဆိုတာ sentence တစ်ခုမှာပြုလုပ်သူနေရာထားသုံးတဲ့ဟာကို nominative case ပါဘသူကဘာကိုလုပ်တာလဲDer Mann liest ein Buch ဒီစာကြောင်းမှာဆိုရင်အမျိုးသားကဖတ်သူဖြစ်တဲ့အတွက်အမျိုးသားက nominative case der Mann ဖြစ်ပါတယ်။အာကုဇာတိကကြတော့ subject ရဲ့ပြုလုပ်မှုကိုခံရတဲ့ direct object ဖြစ်ပါတယ်။အဲ့တော့ဘသူကိုဘာကိုဖြစ်တဲ့အတွက် ich sehe den Mann ဒီမှာဆိုရင်အမျိုးသားကအမြင်ခံရတဲ့နေရာရောက်သွားပြီဖြစ်တဲ့အတွက်ဒီနေရာမှာ den Mann အာကုဇာတိ case ဖြစ်ပါတယ်။နောက်တစ်ခု dative ကတော့လက်ခံယူလိုက်တဲ့သူ subject ရဲ့ပြုလုပ်မှုအကျိုးဆက်ကိုသွယ်ဝိုက်လက်ခံတဲ့သူ indirect object ဖြစ်ပါတယ်အဲ့တော့ပြောရမယ်ဆိုရင်တော့ဘသူအတွက်ဘသူအားတစ်ခုခု subject ကသူ့အတွက်ကိုလှုပ်ပေးလိုက်တဲ့ဟာဖြစ်တယ်အဲ့တော့အဲ့ဒီအရာကိုလက်ခံလိုက်တဲ့သူနေရာဟာတွေက dative တွေဖြစ်ပါတယ်ဒီမှာဆိုရင် each gave a day man ein book အဲ့တော့အမျိုးသားကအဲ့ဒီစာအုပ်ကိုလက်ခံလိုက်တဲ့သူဖြစ်တဲ့အတွက်အမျိုးသားကဒီနေရာမှာ dative case ရောက်သွားပါတယ်အဲ့တော့ပြုလုပ်သူနေရာမှာတော့ငါမျိုးသား der man ပြုလုပ်ခံရတဲ့နေရာမှာရောက်သွားတော့ den man လက်ခံတဲ့သူနေရာရောက်သွားတော့ den man dative ဖြစ်သွားပါတယ်ဂျာမန်စာကြောင်းလေးတွေကိုတိစောက်နိုင်ဖို့အတွက်ဆိုလို့ရှိရင် gender ဖြစ်တဲ့ masculine feminine neutral plural လေးခုရှိတယ်အဲ့ဒါအောင်မှာ nominative နေရာမှာထားသုံးရင် masculine de feminine d neutral das plural d အာကုဇာတိနေရာမှာထားသုံးရင် masculine de feminine d neutral das plural d dative နေရာမှာထားသုံးရင် masculine they feminine their neutral they plural they plus and အဲ့ဒီဟာလေးကိုသိရပါမယ်အဲ့တော့အဲ့ဒါလေးတွေခွဲခြားပြီးသိထားမှာစာကြောင်းလေးတွေတိစောက်တဲ့အခါမှာသူ case လေးတွေလိုက် gender လေးတွေလိုက်မှန်မှန်ကန်ကန်တိစောက်တယ်မှာ